ာလှူချာမှုကတော့မနေ့မိုးလင်းလို့ရှိရင်အေးရထားမယ်ရေမိုးချိုးလာပြင်ဘုရားရှိခိုးနောက်ဟိုပန်းစိုးရန်ပေါ့နော်အဲဘုချုပ်ရှိရခွေးလေးတွေကိုစားကြွေးတယ်အဲ့ဒီကပြီးရင်အာလက်ထိပ်မှာရှိတဲ့တငယ်ချင်းပေါင်းတင်ဈေးတယ်တွေအားလုံးကိုနှုတ်ဆက်တယ်အောင်မြင်တာဆိုင်မှာတပေးတောက်တယ်မုတ်စားတယ်ဟဲ့ဟဲ့ကောင်းကွာလေကွာအစွားနေလေလေးရတယ်ဗင်းလာရရငယ်လို့တနာပါတယ်ရောကလေးကအဲအော်ကလေးတနာပါတယ်ကွယ်အဲ့လိုပဲနော်ဒီကနေမမကြီးဗန်းငယ်ရနေလေအမြဲတမ်းနေတိုင်းနေတိုင်းခွေးစာတွေကိုကျွေးတယ်ဒါမတူရဲ့တငယ်ချင်းအစ်စ်တွေပါနော်တိရိစ္ဆာန်ချစ်သူများအဖွဲ့ပေါ့နော်တိရိစ္ဆာန်လေးတွေကလေးလေးတွေဒုက္ခရောက်တဲ့ဆိုရင်လည်းကူညီပေးတယ်လမ်းမှာပေါ့နော်ကားပဲတိုက်တိုက်ဘာပဲဖြစ်ဖြစ်တော့ဈေးရုံတွေပါတယ်ပို့ပေးတယ်တယ်လီဖုန်းဆက်ပြီးအကြောင်းကြားပါကလေးတွေကိုကျင်နာပါချစ်ကြပါရှင်ပြီးလို့ရှိရင်ကကနဲ့ရုပ်ရှင်စီယုံလာတယ်။ရုပ်ရှင်စီယုံရောက်ပြီဆိုလို့ရှိရင်ထုံးစံအတိုင်းပေါ့နော်။9နိုင်ခွဲကနေပြီးတော့4နိုင်ခွဲထိရုံးတက်ရတယ်။အဲအဲ့ဒီမှာအန္တရာယ်ဘာလို့လဲဆိုတော့ဝင်းနားနေတဲ့မတူးနဲ့အတူတူလက်တွဲပြီးတော့မှလှုပ်လှုပ်ရမယ်။မင်္ဂလာရှိတော့ဒီလေးဒီလေးပေါ့နော်။စပြီးတော့လာကြည့်လိုက်ကြတော့ကျမတို့တွေဘာတွေအလုပ်ရှုပ်တယ်ဆိုတာမြင်ရပါတယ်။ပါပြီ။ဟုတ်ကဲ့ဆိုလို့ရှိရင်တော့ခိုင်ဖို့စိတ်တော့ဘုလုပ်ပြီပါပြီเนาะ။အဲ့ဒါလေးကိုဒါကအခုကတော့၄စီနေတိုင်းပေါ့เนาะ။ဒီရဲ့ဝိရိယကိုထားဆောင်ရအောင်။ရောက်တာနဲ့နိုင်ငံကြီးတွေကိုဝင်ပြီးတော့ကာရဝပြူရတယ်။ဒီနေ့ဘာတွေလှုပ်ဆောင်အောင်လဲ။သူတို့ပေးတဲ့တာဝန်ကိုလုပ်ရတယ်။ပြီးရင်ဥက္ကရာဥလူမင်းကိုဝင်ပြီးတော့နှုတ်ဆက်တယ်။ဥက္ကရာဥလူမင်းဘာတွေများတာဝန်မှပေးမလဲ။နော်အဲ့ဒါပြီးလို့ရှိရင်ဒီဥက္ကရာဝေယူလေးနဲ့တွေ့တယ်ပြီးရင်ရုပ်ရှင်တေးအောင်ဆောင်တင်နာရှိတယ်လေတင်နာမှာတွားပြီးတော့မှအန္တရာဓာတ်ပုံတွေရိုက်တယ်အန္တရာစီယုံရေးမှုလည်းလုပ်ထားတယ်ပြန်ကြားရေးမှုလည်းလုပ်ထားတယ်ဆိုတော့အကုန်လုံးဆက်ဆက်ရအော်ရောင်းပေါ့သမီးရဲ့ဒါပြောတယ်တော့ကြည့်နေကြအဲဆရာပြနေပြီကြည့်နေဟလာဆရာကြီးပြောပြနေတော့အရင်တော့ကောင်းခွဲထားတာရှိတယ်အန်ဒီကဥနာသွေးကြောပြတ်ဘူးတယ်ရုပ်ရှင်လောကကပဲအန်ဒီကိုအတက်ကယ်ထားလို့အန်ဒီကဒီမြန်မာနိုင်ငံရုပ်ရှင်စီးရုံးမှာရွေးကောက်ပွဲတိုင်းမှာအန်ဒီပါပီ6နှစ်တည်တည်အန်ဒီမူဆောင်လုပ်ခဲ့ပါတယ်နော်ဘာဖြစ်လို့လုပ်ခဲ့လဲဆိုတော့ဘာဖြစ်လို့လုပ်ခဲ့လဲဆိုအခုမှအန်ဒီသတိမေ့သွားတဲ့အချိန်မှာလောကသားအလုံးကအန်ဒီကိုငွေပတ်စံပေးပြီးတော့လာပြီးကူညီပေးကြတယ်လေအဲ့တော့သူတို့ရဲ့ပတ်စံနေအန်ဒီရဲ့ခန္ဓာကိုယ်မှာရှိတော့ဒါသူတို့ပေးတဲ့အသက်ပဲရုပ်ရှင်သမားကြီးရဲ့ပေးတဲ့အသက်ဖြစ်တဲ့အန်ဒီကကားရိုက်ကိုလည်းကောင်းနေမှာမထည့်တော့ဘူးရုပ်ရှင်လောကကြီးအတွက်နဲ့ရုပ်ရှင်အစည်းအုံကောင်းစားရွေးချက်ရုပ်ရှင်လုံသမားတွေအားလုံးကောင်းစားဖို့အတွက်အန်တီကိုအန်တီနှစ်ပြုတ်ပြီးအန်တီဒီမှာလုပ်ခဲ့တာ၆နှစ်ရှိပါပြီအန်တီကအခုမစ်စရောက်ရေးသွားတယ်ဆိုပြီးနဲ့လေအန်တီကဝင်ရွေးလိုက်တဲ့အခါမှာမမျော်လင့်မနဲ့ရတယ်လေကိုကဒါအင်ဘက်ခဲ့တဲ့အိမ်မက်ဒီကိုတဲ့လဲရနေပြီးတော့အသက်အကန့်တတ်မရှိဘဲနဲ့ခေါ်လိုက်တယ်ဆိုတော့ကိုဝင်ပြိုင်တော့ကိုကဆူရပါတယ်ကျနော်အန်ဒီရံမီတီတွေဖြစ်တာပေါ့ကိုမျောမှန်းခဲ့တဲ့ရွှေအောင်အိမ်မက်လေးအဲမက်ခဲ့ပြီဒါပေမဲ့အခုအန်ဒီကိုလည်းနောက်ထပ်တဆင့်ကြမှာသေးတယ်အန်ဒီပြန်ရအောင်မှာအဲ့ဒါကတော့နိုင်ငံညာခီးစင်ပေါ့နော်အဲ့ဒီအတွက်ကိုအန်ဒီစူးစမ်းနေပါတယ်ဒီကောက်ဘွက်တက်တော့လူချနေတာလေးဒီရောပေါ့လူကစပီးရတယ်အမလုံးကပါလေဘာတွေလှုပ်ရှုပ်နေလဲဆိုတော့ပြည်သက်ကြီးရဲ့မေးတဲ့အဖြေကိုမဖြေပြလိုက်ဘူးခလေးဘွားကနေစပြီးတော့ဗောနော်တရုပ်ဆောင်ဘွားကနေစပြီးတော့ဒီနေ့ဒီချိန်ထိမတူဘွားကနေပြီးတော့ Miss Tutu ဆိုတဲ့ဘွားကိုရောက်တဲ့အထိအားပေးနေတဲ့ပြည်သက်ကြီးကိုအများကြီးကျေးဇူးတင်ပါတယ်เนาะအဲ့တော့မတူကိုဆက်လက်ပြီးအားပေးပါအခုလဲမတူလဲနိုင်ငံခြားခီးစဉ်အတွက် Miss Tutu ကိုအားပေးကြပါဦး